မင်္ဂလာပါခင်ဗျမဒီပိသတ်များခင်ဗျာမနေ့ဖြန်ကခရစ်နှစ်2024ခုမတ်လ29ရက်တောက်ကြနေ့ဖြစ်ပါတယ်မနေ့ဖြန်မတ်လ29ရက်နေ့မွေးတဲ့လူဟာ International Astrologer အရဆိုလို့ရှိရင်မိတ္တရာသီဘွားဖြစ်ပါတယ်တောက်ကြသားသမီးဖြစ်တဲ့အတွက်ကြောင့်သူကမြတ်မယောရာယဘင်္ဂဘွားဖြစ်ပါမယ်သူမွေးတဲ့အချိန်ခါမှာဝိတာခာနက္ခတ်ညနေပဲကြတဲ့ခါအနုရာဓာနက္ခတ်နှစ်ခုနက္ခတ်နှလုံးကိုစမ်းဖြတ်တဲ့အချိန်ခါမှာမွေးဖွားပါလေအဲ့တော့ဒီစမ်းဖြတ်တဲ့ဟာနဲ့အခြားဂျူများကိုပေါင်းစုပြီးတော့ဆက်ဆက်တဲ့အခါမှာမာတင်ကဆိုတဲ့ရုပ်တစ်ခုရပါတယ်ဆွေမျိုးညာတိတိုးပွားတတ်တဲ့ရုပ်ပေါ့လေအတိုင်းဝိုင်းနေတိုးတက်တယ်အတိုင်းဝိုင်းကြီးမားတယ်သူ့ကိုအခြေခံပြီးတော့အခြေခံသင်္ဘေးနေပေါ်တတ်တယ်ဆိုတော့အဲ့ဒီလိုရုပ်မျိုးကိုရရှိပါတယ်။သူကနောက်တိုင်းရဲ့သဘောအရာဆိုတော့29ရက်3လ2004ဖြစ်တဲ့အတွက်ကြောင့်သူတို့တွေဟာမိဘရဲ့လှုပ်ရုပ်လှုပ်ရှင်ပုံမှန်သဘောတရားတွေမလုပ်ဖဲနဲ့အဲ့ဒီကနေပြီးတော့အသက်20နဲ့2နှစ်နောက်ပိုင်းကြတော့သူတို့နီးသူတို့ဟာနေပဲဘဝကိုခြောက်လှမ်းဖို့ကများပါတယ်။မိယိုဖလာလေးအလုပ်တွေကိုမလုပ်ပါဘူးအိမ်အောင်တိဆောက်တာကအစမိကလေးဖြစ်စေယောက်ျားလေးဖြစ်စေကိုယ့်ဘဝကိုကိုတိဆောက်တာမိဘရဲ့သဘောတရားကိုရယူမှုနည်းပါတယ်အဲ့ဒါတော့အထူးသဖြင့်ဒီလူတွေဟာကြီးပွားတိုးတက်တယ်ဆိုပေမဲ့လည်းပဲပြဿနာပတ်ဝန်းကျင်ရဲ့စိန်ခေါ်မှုတွေကိုအမျိုးမျိုးတွေကိုဖျက်ဆီးပြီးတော့မှအဲ့လိုအောင်မြင်တတ်ဇာတာဖြစ်ပါတယ်ခင်ဗျာနောက်ပြီးတော့မူးစုပဲစုလို့မဖြစ်ဘူးဖြစ်ပြီးဆိုလို့ရှိရင်တကယ့်ကိုအံ့ဩဖွယ်ရာပြုံးစားကြီးအဲ့လိုဖြစ်တတ်ပါတယ်သူတို့ဟာငွေကြေးရင်းနှီးမြှုပ်နှံမှုတွေနဲ့ကြီးကြီးမားမားလှုပ်တတ်ပါတယ်စတော့ဆယ်ဟာတို့လိုပွဲယုံတို့လိုအဲဒီလိုလုပ်ငန်းကြီးတွေနဲ့ပတ်သက်လာရင်အလွန်ကြီးကြီးမားမားဖြစ်တတ်ကြရုံရှိပါတယ်ဒီလိုအကြောင်းချင်းရာတွေဟာဟာလာမြန်မာပြည်မှာမွေးတဲ့လူအလွန်တယောက်မကြံဖြစ်ရမယ်လို့ဆိုလိုခြင်းမဟုတ်ပါဘူးသူ့နိုင်ငံသူ့ဒေသအဲ့ဒီလိုဒေသတွေမှာဒါသူ့အချိန်နဲ့မွေးဖွားမှာဖြစ်ပေါ်လာမယ့်အကြောင်းချင်းရာတွေဖြစ်ပါတယ်မနေ့ဖြန်ကမွေးဖွားမယ့်အနာကကောင်းခြင်းများကိုမိခင်လောင်းများသည့်အကောင်းဆုံးအချိန်အခါမှာဝေဖွားနိုင်ကြပါလို့ဆန္ဒပြုဆုတောင်းပါတယ်။မနေ့ပြင်တွင်ကံကောင်းစေတဲ့အကြောင်းကတော့နှီးညိုရောင်ရဲ၊ချွေးအိုရောင်ရဲ၊နှီးညိုရောင်ရဲ၊ချွေးအိုရောင်ရဲနောက်တစ်ခုကအဖြူဆင်ဆွဲနဲ့ပတ်သက်ရင်အဲ့ဒီအကြောင်းတွေကကံကောင်းစေပါတယ်။မနေ့ပြင်ကိင္ကနန်းကတော့ကောင်းတဲ့ကံကောင်းစေတဲ့ကိင္ကနန်းတွေကတော့နှိရဲ၊လေးရဲ၊တိရဲဆိုတဲ့ကိင္ကနန်းနေကောင်းပါတယ်။သွားမယ့်အရာတီကိုတော့ပြောပါမယ်။နှစ်ဦးစလုံးဟာလတ်လာပါရောစမ်းပွင့်လာရောဟာနှစ်ခုစလုံးကမြောက်အရာကြီးပဲဖြစ်နေပါတယ်။လူငယ်ရောလူကြီးရောအလုံးဟာအာတာမှုရှိနေပါတယ်။မြောက်အရာတစ်ခုတည်းဖြစ်ပါတယ်။မြောက်အရာကိုသွားပြီးတော့မှလိုရာဆက်သွားပါလိမ့်။စစအရာအစဉ်ပြေချောမွေ့မယ်လို့ဆန္ဒပြုပါတယ်။